မင်္ဂလာပါကျွန်တော်အခုဗီဒီယိုမှာ gesture and rhythm အကြောင်းဆက်ပြောမယ်ပေါ့အခုဗီဒီယိုကကျွန်တော်ဒီက Thursday ပဲပေါ့တော့ဒီကောယူစားတွေပဲကျွန်တော်အဓိကပြောရမှာပေါ့အဲ့တော့ကျွန်တော်ဒီ gesture နဲ့ rhythm ဟိုဘယ်လိုယူစားတယ်ပေါ့ gesture ကိုကျွန်တော်တို့ဒီလူပုံဆွဲဒီ figure drawing မှာတော့ကျွန်တော် gesture ကို push movement လိုပဲအကြံပြုယူစားပါဒါနဲ့တကယ်တော့ဒီ gesture ဒီထက်မက scope ကအများကြီးရှိတာပေါ့အဲ့တော့ကျွန်တော် gesture ကိုယူစားတာတော့အရင်ဆုံး idea ပေါ့ဒီလိုပဲယူစားပေါ့တွေးခေါ်စိတ်ကူးရှိတာပေါ့အဲ့တော့ rhythm ကြတော့ဘယ်လိုဆိုလိုမလဲပေါ့ rhythm ကြတော့ကျွန်တော်တို့ဒါရိုက်အဓိပ္ပာယ်ပြန်တော့နေစီဝါကြခြင်းပေါ့ဒီလာယောညီထွေဖြစ်ခြင်းပေါ့ဒီဂျက်ချာရှင်ရီဒန်ရှိမယ်ရီဒန်နဲ့ဂျက်ချာနဲ့ကပြန်လဲဆက်သွင်းနေပေါ့နှစ်ခုလောတသက်စီမရှိဘူးပေါ့ဒီတစ်ချက်ပေါ့နောက်တစ်ခုကဒီဂျက်ချာနဲ့ရီဒန်ဒီဖိဂါမှာလည်းရှိမယ်နောက်တိရစ္ဆာန်တွေမှာလည်းရှိမှာပဲအပင်နေနောက်ကဘာမီမှာလည်းရှိမှာပဲဒီတစ်ချက်ပြင်ဒီဒီ universe တစ်ခုလုံးမှာဒီ gesture နဲ့ rhythm ရှိနေမှာလယောညီထွေမှုတွေရှိနေမှာနေစည်းဝါးကြခြင်းတွေထပ်ဆင်းဖြစ်ခြင်းတွေအရအကုန်ရှိနေမှာပေါ့အဲဒီဟာဒီအကုန်လုံးကိုဒီ gesture နဲ့ rhythm ကျွန်တော်တို့ဘယ်လို experience ဖြစ်လဲဘယ်လိုရှိနေလဲဆိုတာကိုကျွန်တော်တို့ဘယ်လိုသိရလဲပေါ့အဓိကတော့ကျွန်တော်ရဲ့ sense ပေါ့ခံစားမှုအာယုံ၅ပါးနဲ့သိရပါဘူးတကယ်လို့ဒီ sense တွေမရှိရင်တောင်မှဒီ gesture တွေ rhythm တွေရှိနေဆိုတော့ကျွန်တော်တို့အမျိုးတစ်ပုံနဲ့တော့ကျွန်တော်ဆက်သွယ်ခံစားနေရမှာပဲအနည်းဆုံး feeling တွေထဲမှာရှိနေသိနေမှာပဲပေါ့ဒီချက်ပေါ့အဲ့တော့ကျွန်တော်တို့အဓိကရွယ်ချက်ကတော့ဒီ gesture rhythm တွေကိုဒီ visual ပေါ့ visual လုပ်ငန်းတွေမှာဘယ်လိုယူသုံးချမလဲပေါ့ဒီတော့ဘယ်လို study လုပ်မလဲအဓိကပဲပေါ့အမြင်နဲ့ဆက်သွယ်တဲ့ဖန်တီးမှုတွေပေါ့အဲ့တော့gesture ဆိုတာအိုင်ဒီယာတစ်ခုပေါ့စကူတစ်ခုဖြစ်နေစာကြည့်ရအောင်ဒီမှာဒါအမှတ်တစ်ခုပေါ့ဒါဒီအဆက်ကဘာ represent လုပ်လဲပေါ့visually အမြင်ရဒီအဆက်ကဘာကိုအဆက်သွယ်လုပ်လဲပေါ့ဘာကို represent ဖို့ညွှန်းတယ်ပေါ့ဒီအဆက်ရဲ့ gesture ပါလေပေါ့ဒီကအဆက်ကျလို့ဒီဥစ္စာကျွန်တော်အဆက်လို့ယူဆရင်တော့သူကဘာ represent လုပ်လဲဆိုရင်တော့အဆက်ကို represent လုပ်မှာပေါ့ဒါပြန်သူ့ရဲ့ gesture ပါလေဆိုသူ့ရဲ့ gesture တည်နေပေါ့ still ဖြစ်နေပေါ့ဒီနေရာမှာသူရက်နေမရွေးရှားဘူးပေါ့ဒါသူ့ရဲ့ gesture ပဲပေါ့ပြီးလို့ဒါဘောလုံးတစ်လုံးဖြစ်မယ်ပေါ့ဒီအဆက်တစ်ခုကဘောလုံးတစ်လုံးလို့ယူဆမယ်ပေါ့ဒါဆိုရင်သူ့ရဲ့ gesture သူကတည်နေမှာဒီဘောလုံးကမရွေးဘူးရက်နေမှာတည်နေမယ်သူ့ရဲ့ movement မရှိသူ stay ပဲဖြစ်နေမှာတကယ်လို့ဒီအဆက်ကိုကျွန်တော်ကကျိုးတစ်ခု plan တစ်ခုဖြစ်ယူဆရပေါ့အဆက်ကိုယူဆရတဲ့ plan တစ်ခုဒါနဲ့ဒီ plan ကသူ့ဝင်ရိုးပေါ်မှာသူလဲနေ
ဒါဆိုဒီရဲ့ ဇာတ်ချက်ရှိတာ သူတို့ရှင်းရှင်းမှာပေါ့ သူ လဲတဲ့ ရွေးချယ်မှု တိုင်တာမှုမှန်ပေါ့ အဲ့တော့ဒီစနေမှာဆိုဒီအဆက်တစ်ခုဟာဘလုံးတလုံးလည်း represent လုပ်နိုင်လို့ဒီလယ်နဲ့ဂျိုတစ်ခုကိုလည်း represent လုပ်နိုင်တယ်ပေါ့အဓိကဒီအတွေးပဲပေါ့အဲ့တော့အခုမှဒီအဆက်ပဲဒါသူကစတေမဖြစ်တော့သူရွေးရှားတော့ရွေးရှားသူရွေးရှားတဲ့သူမှလမ်းကြောင်းရှိတာ ပေါ့ကလေးရဲ့အိုင်ဒီယာလိုပဲပေါ့သူသွားတဲ့လမ်းတစ်ချောင်းမှာသူရဲ့ချေချာဆိုရှိလာမယ်မာရင်ရတန်လေးပါလာမှာဟုတ်တယ်ဘလုံးတလုံးပေါ့ဘလုံးတလုံးကျွန်တော်ဒီတိုင်းချမ်းမြေရှိမယ် ချင်းမျိုးလှိမ့်ချလိုက်တယ်ပေါ့ဒါဆိုဒီဖြည့်ရက်သွားပေါ့ဒီဘောလုံးရဲ့ direction လေးပေါ့သူဒီလိုလှိမ့်မယ်ဖြည့်ချင်းလှိမ့်တော့ပေါ့အဲဒီဘောလုံးမှာလည်း movement ရှိပါမယ်သူရဲ့ဒီသွားတဲ့တစ်ချောင်းမှာဒီချက်ချာနဲ့ rhythm ရှိလာမှာပေါ့ ဘောလုံးရွေးချယ်တာနဲ့ဒီအမှတ်လေးလမ်းလျှောက်သွားတာပေါ့ဒီ idea ပေါ့အဲ့တော့ထပ်ပြောချင်တာ moving stable ဒီ moving မှာလည်းချက်ချာနဲ့ rhythm ရှိမှာပဲဒီရက်နေတဲ့ object တွေမှာလည်းချက်ချာနဲ့ rhythm ရှိမှာပဲဒီတစ်ချက်ပေါ့ဒီလူကြောက်ကရက်နေအချိန်တွေမှာဆိုရင် ဒီကျကျဒီမှာဒီရက်နေ့ဒီနေ့သဘောတရားမျိုးရှိမှာပဲဟုတ်နော်အဲဒီရွေးရှားရင်ဆိုရင်လည်းရွေးရှားတဲ့ဘယ်မှာမှဆက်ရှိလာမယ် ကျချာချာချာရှိလာမှာနောက်တစ်ချက်စဉ်းစားမှာကဲလို့ဒီလူကျောက်ကရက်နေပေါ့သူရက်နေဒါဆိုသူကလုံးဝအယူမလို့ရှားတော့ဘူးလားစတေဖြစ်နေသလားရွေးရှားမှုမရှိတော့ဘူးလားဆိုတော့ ကျွန်တော်ထပ်ပြောချင်တာကသူကရွေးရှားနေဘူးရက်နေပေမဲ့ရွေးရှားနေဘူး moving to stay ဒီလိုမမတ်ကြီးရက်နေနိုင်မှုရွေးရှားနေရတယ်ပေါ့ကဲလို့သူကလုံးဝမရွေးရှားဘူးလုံးဝအသေးဖြစ်သွားပြီဆိုလို့ရှိရင်သူဒီလိုလဲရက်နေနိုင်မှာမဟုတ်ဘူးဦးမြသားလဲပြီးတော့ပြုတ်ကြရနေမှာပေါ့ဘာလို့လဲဆိုတော့ဒီလိုမျိုးမတ်တပ်ရဖို့အတွက်ဒီ ကျွတ်သားတွေအယိုးတွေကိုတက်မထင်းကြီးနိုင်မှုအတွက်ဒီခန္ဓာကိုယ်ထဲမှာအနေကြီးတွေကိုရွေးရှားပြီးသူအကျိုးတွေကျွတ်သားတွေကိုတက်မဖို့ဆိုင်းထားပြရတော့ဘူးချက်ပါတော့ဒီအောက်တာမှာတော့သူကရက်နေလို့ထင်တယ်အင်းနာမှာတော့သူက moving ပေါ့ဒီချက်ပါတော့ဆိုလိုချင်တာလုံးဝ တရေတရေရနေတဲ့အခြေအနေဆိုတာတကယ်ရှိရလားပေါ့ဒီတစ်ချက်ကိုတက်ထွေးရမှာပေါ့အဲကျွန်တော်ထပ်ပြောမှာဒီအမှတ်တစ်ခုကိုဒီအမှတ်တစ်ခုကနေပြီးတော့ ဒီမြန်အားလုံးကို represent လုပ်လို့ရဘူးဒီမှတ်ကလူလည်းဖြစ်နိုင်တယ်ဘောလုံးလည်းဖြစ်နိုင်တယ်ကဘာလည်းဖြစ်နိုင်တယ်ဘူးအဲဒီအချက်ကတော့ visually ပေါ့ကျွန်တော်အမြင်ရပါဘူး
မြေရပြဇာလုံနိုင်နေဘူးအဲ့လိုပဲဒီလိုင်းတကြားကလည်းအမြေရကျွန်တော်တို့ဒီလူတွေတစ်ပင်နေတခြားအရာတွေအကုန်လုံး represent လုပ်နိုင်တယ်ဒီတိုင်းမဲ့ရှိတ်ကလည်းဒီတိုင်း represent လုပ်နိုင်တယ်နောက်တဲ့ဒီဖောင်းနေရတယ်ဒါကြီး represent လုပ်နိုင်တယ်ပေါ့ပြီးတော့အဓိကရေးကြည့်တာတော့ idea ပဲကိုကဒါကဘာလို့ represent လုပ်ကြလဲဆိုတော့ idea ပဲပေါ့ဘာလို့ဆိုအနုပညာဒီ visual အကြတော့ကျွန်တော်တို့က direct presentation လုပ်ရတဲ့ပုံစံထက် representation နဲ့ပြန်လဲဖော်ပြပြီးဆက်သွယ်ရတဲ့သဘောတရားပုံများတော့နောက်ထပ်ပြောမယ့်အကြံတော့ movement ပေါ့ movement လှုပ်ရှားမှုပေါ့လှုပ်ရှားတာလူတွေလှုပ်ရှားတာလည်းလှုပ်ရှားတာပဲပေါ့ဒီ gate လုံးပြစ်လိုက်လို့ရွေးပါလေလှုပ်ရှားတာပဲပေါ့ဒီအမှတ်တစ်ခုလမ်းလျှောက်တယ်ဆိုတာလည်းလှုပ်ရှားတာပဲရွေးရှောင်းမှုပေါ့အဲ့တော့ကျွန်တော်ဒီရွေးချယ်မှုကကျွန်တော်ဘယ်နှမျိုးရှိမလဲရှိနိုင်မလဲပေါ့အဲ့တော့ကျွန်တော်ကတော့ဒီအခြေခံနှစ်ခုပေါ့ continuous ပေါ့စတဲ့ရွေးချယ်တာပေါ့ discrete discrete ကြပြတ်တောင်းပြတ်တောင်းရွေးချယ်ပေါ့ရွေးလိုက်ရက်လိုက်ပြန်ရွေးလိုက်ပြန်ရက်လိုက်ပြန်ရွေးလိုက်ပေါ့အဲ့တော့ broccoli ကတော့ဒါကိုဘယ်လိုပြောခဲ့သလဲဆိုတော့သူက continuous ကိုသူကလူကွန်ဒင်းယူနတီဗောတဲ့ဇတိုက်ဇတိုက်ယူရှားနေရနေမှာတဖြည်းဖြည်းအချိန်ရော့ပြီးရက်သွားဗောလူးစ်ပြစ်သွားဗောယူရှားမှုက district ကျဆို rigid ဗော rigid လို့သုံးတာဗောအဓိကတော့ဆိုလိုချက်ကတော့အတူတူပါပဲကွန်ဒင်းယူကဇတိုက်ယူရှားပါမယ် district ရာရွေးလိုက်ရက်လိုက်ရွေးလိုက်ရက်လိုက်နေသွားမယ်အဲ district နဲ့ရင်သွားကြည့်ရပို့လွေပါမကျွန်တော်တို့ရဲ့ဒီရှိရနေရပို့မရှိနေမှာမကျွန်တော်တို့သွားခြင်းနဲ့ target တွေရှိမှာပို့သွားလို့ရအမှတ်တွေပို့အဲတော့ကျွန်တော် discrete ကသွားတေချာကျွန်တော်ဒီတိုင်းသွားမယ်ရမယ်သွားမယ်ရပြီးမှဒီဘက်ကိုမျက်နှာမူမယ်သွားမယ်သွားမယ်တစ်ချက်တစ်ချက်ချင်းစီပဲပို့အဲ့ဒါပြန်သွားခြင်းဒီဘက်ကိုပြန်သွားမှာပေါ့အဲ့တော့ဒီတိုင်းပဲကျွန်တော်တို့ continue နဲ့သွားခြင်း continue ကကြာတော့ကျွန်တော်ကမရက်တော့ဇက်တိုက်ကိုသွားမှာဒီအမှတ်တွေကိုစတဲ့ဒီမှတ်ဒီတိုင်းသွားမယ်ဆိုပြီးတော့ဇက်တိုက်ကိုသွားမှာအဲ့ဒီမကွန်ဒင်းညမှာဗာတတိထားရမလဲဆိုတော့ဒီပြောင်းလဲသွားတဲ့လမ်းကြောင်းတွေပေါ့ direction ပေါ့ changes of direction ပေါ့ဒါ gradually ပေါ့ညင်သာစွာပြောင်းလဲသွားပေါ့ဒီ district မှာတော့ကြာတော့ထိခနေထိခနေပြောင်းသွားပေါ့ဒီမှာကြာပြီးတော့ဒီကနေဒီကိုရောက်ဖို့တော့ဖြည်းဖြည်းချင်းဒီကနေပြောင်းတော့မဟုတ်သူကဒီလာခဲကနေဖြည်းဖြည်းချင်းပြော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 င်းပြီးဒီရောက်သွားတယ်ဒီကနေလည်းနောက် direction တခုသူကဖြည်းဖြည်းချင်းဒီမှာရှောက်နေနေသူကပြောင်းသွားပြောင်းပြီးတော့ဒီဘက်ကိုချင်းကပ်မယ်ဒီကနေလည်းဒီဘက်ကိုဖြည်းချင်း direction ပြောင်းသွားပေါ့ continuous ပုံစံပေါ့ဒီမှာကျတော့တစ်ချက်သွားမယ်ရက်မယ်သွားမယ်ရက်မယ်သွားမယ်ပေါ့ဒီမှာကျသွားမယ်သွားနေနေရင်ပြောင်းပြောင်းပြောင်းသွားမယ်ပြီးရင်နောက်ထပ် direction တခုသွားနေနေပဲ direction ပြောင်းသွားပြီးဆက်သွားတာပေါ့အဲ့ဒီနှစ်ချက်အဓိကပေါ့အဲ့တော့ဒီအချိန်နေနှစ်ခုကြားမှာရှိတဲ့လှုပ်ရှားမှုပေါ့နှစ်ခုကြက်ဒွီးကုံလုံးနှစ်ခုစလုံးရှိတဲ့လှုပ်ရှားမှုဥမာဒီတိုင်း loose continuous သွားလာ discrete ဖြစ်သွားမယ် loose continuous နဲ့ပြန်သွား discrete ဖြစ်သွားမယ်အဲ့လိုအချိန်မျိုးလည်းရှိကြပါဒီအချိန်တခုရနေပဲအမြဲလှူရှားမယ်လို့မရှိဘူးပေါ့
เออตุ๊กช้างสับยองလူရှားမှုတွေရှိလာပြီလူရှားမှုနှစ်မျိုးအကျံပြင်းတော့သိပြီဆိုဒီလူရှားမှုတွေကဘယ်မှာဖြစ်လဲပေါ့ဝယ်ပေါ့ဘယ်မှာဖြစ်လဲဆိုစဉ်းစားဘူးလို့အဲ့လူရှားမှုတွေမြေပြင်ပေါ်မှာဖြစ်လာလားရေထဲမှာဖြစ်လာလားလေထဲမှာဖြစ်လားပေါ့ကျွန်တော်ဘယ်လိုလူစားတယ်ဆိုတော့လှူရှားမှုကတော့တိုင်းမန်စပီးမှာပေါ့ကာလနဲ့နေရာပေါ့ဒီမှာဖြစ်မှာဒီထက်ဒီနှစ်ခုထက်ဟိုတဲ့နေရာတော့အခုချိန်တီးတဲ့အထိတော့မရှိသေးဘူးလေဒီကဘာမြေကြီးရတဲ့ဒီတိုင်းမန်စပီးထဲမှာပဲရွေရှားနေရပဲဒီမြေပြင်တွေရေတွေရွေရှားတယ်ဆိုတော့ဒီ Titan Space ထဲမှာရွေရှားပေါ့အဲ့တော့ဘလူးဆက်ပြောမလဲဆိုအချင်းရတော့ဘယ်တော့မှရက်ထားလို့မရတော့ Proceed ဖြစ်နေတယ်တစ်စက္ကန့်ပြီးတစ်စက္ကန့်မိနစ်ပြီးတစ်မိနစ်ဖြစ်ကုန်ဆုံးနေမှာအဲ့အချင်းကုန်ဆုံးနေတယ်သမ ्या ဒီနေရာယူမှုပေါ့နေရာလေအမြဲယူနေပေါ့အချင်းကုန်ဆုံးသွားတဲ့နေရာပြီးတဲ့နေရာမှာတစ်ခုပြီးတစ်ခုအစားထုတ်ပြီးတော့နေရာယူရရှိမယ်တခုတည်းကပဲထပ်တလဲလဲပြန်ပြီးတော့နေရာယူရရှိမယ်ပေါ့အဲ့တော့ဒီ grad တခုနဲ့လေ့လာကြည့်ရအောင်ဒါဟုတ်အချိန်ပေါ့ဒါနေရာပေါ့ဒီကြီးမှာရှိသမျှဘီတခုတော့နေရာပေါ့ဒီဘက်ကိုသွားနေများအချိန်ရတဖြည်းဖြည်းသွားမှာပေါ့အဲ့တော့ခုနကပြောလို့ဘောလုံးတစ်လုံးပြည့်ကြည့်နေမှာဒီကနေ့ကြာရင်ကြာရင်သွားရင်အဲ့တော့ဖြည့်ချင်းနဲ့သူကငြိမ်ပြီးရတာမဟုတ်အဲ့ဒီဘောလုံးကဒီရွေရှားတဲ့ဒီအချိန်ရှိတဲ့လောက်မှာသူကဒီတိုင်းရွေရှားပါမှာသွားတဲ့အချိန်မှာလည်းသူဒီနားမှာနေရာယူရမယ်ဒီအချိန်သွားတိုင်းသူတနေရာပြီးတနေရာယူရမှာပဲဆရာကြီးမှာဒီနားရှိခဲ့တဲ့ဘောလုံးတွေကဒီအချိန်တိုင်းတာပမာဏပေါ့အစကန်ထားတယ်ပေါ့အစကန်ကြာတဲ့အချိန်မှာသူကဒီနားမှာရောက်သွားပြီပေါ့ဒီနေရာယူမှုကလည်းဒီနေရာမှာဇက်တိုက်တခုတူဖြစ်စင်လိုက်ယူပါမှာပဲပေါ့ဒါကတော့ရွေရှားတဲ့ဘောလုံးပေါ့ကဲလို့ဘောလုံးတော့ဒီတိုင်းပဲခြားတိုင်းမရွေဘူးဘောလုံးရွေမရွေဒီတိုင်းကတော့အချင်းကတော့ရွေသွားမှာလေအဲ့တော့ဒီအချိန်မှာဆိုရင်ဘယ်လိုဖြစ်မလဲဆိုတော့ဒီဘောလုံးကဒီစပီစင်မှာရှိပေါ့နောက်ချင်းနေရောက်လဲဆိုတော့ဒီစပီစင်မှာဒီစပီစင်မှာဒီမှာရှိနေဦးမှာဒီနေရာမှာပြန်ပြီးနေရာယူရပေါ့ဒီ place it position မှာပေါ့သူနေရာမှာသူထက်တလဲလဲအချိန်ရွေသွားသမျှရွေသွားတာနဲ့သူကဒီနေရာမှာအထက်တလဲနေရာပြန်ယူရတဲ့သဘောပေါ့လုံးဝရက်နေရလို့မယူဆဘူးပေါ့ဒီချိန်ကစက္ကန့်လိုက်ရွေသွားလဲသူဒီလုံးဝဒီနေရာမှာထပ်ပန်တလဲလဲနေရာပြန်ယူနေပေါ့ဒါနဲ့ဒါကိုရှင်းအောင်ကျွန်တော်နောက်ထပ် idea တစ်ခုအဲ့တော့တခြားမှုပေါ့ဒီ dancing game ပုံစံပေါ့ dancing game မှာတော့ကျွန်တော်တို့ကောက်ွက်တွေကတန်စင်းနဲ့တခြားတဖြည်းဖြည်းချင်းရောက်လာတဲ့အတိုင်းလိုက်ကြတာပဲလေအဲ့တော့နှစ်ခုပေါ့အပေါ်မှာဘောကကောင်းမကောက်ဘူးသူကငြိမ်နေမှာပေါ့ဒီအောက်မှာလူရုပ်လေးရှိမှာသူကတော့ဒီတခြင်းလာနေသူကတခြင်းတိုင်းလည်းရုံးကြီးတွေအောင်တခြင်းအပြားလည်းကောက်ွက်တွေတိုင်းကာပါမှာပေါ့အဲ့တော့ဒီမှာကျွန်တော်တို့ဒါဒီချိန်နေတတ်မှတ်လိုက်တာပေါ့ကျမ်းပြင်းပေါ့ဒါ space ပြင်းမယ်ဒါတော့ကျွန်တော်တို့တစ်စက္ကန့်
재미 유사하고 60개 리카레루 이인 돌아임 디 제사가마 두아 까고가 몰라디 디체야 사포노 로르도 디다이 디니모 나르차마 두 까고라인 디 사카비보 사비오 유샤유 나르고레 디다이메 두디 탄젠다이 두라로 르단 제자 유샤마오 그거 저거 저거 뭐 지금 나래 무만이랑 뒤에 샤바마고 또 뒤에 샤무라이 마또 지병화의 포지션 아이 마네 이제 자네 레단 시민 ဒီလှူရှာမှုဖြစ်စဉ်တစ်ခုလုံးမှာပဲဒီဂျေချာနယ်ရေဒန်ရှင်နေမှာဒီပြောင်းသွားတဲ့အချိန်တွေမှာသူပုံစံမျိုးမျိုးနဲ့နေရာယူရတယ်နေရာယူတဲ့တစ်ခွက်တိုင်းမှာဒီဂျေချာနယ်ရေဒန်ရှင်လို့ဒီဖြစ်စဉ်တစ်ခုလုံးမှာလေဒီလာယောညိထွေတဲ့ဂျေချာနယ်ရေဒန်ရှင်မှာအဲ့ဒီဘဝမကရဲ့ကောင်းကြရလို့ဘယ်လိုဖြစ်မလဲဆိုဒီတစ်ဆက်ကံမှာလေသူကဒီတိုင်းတစ်ဆက်ကံလည်းဒီတိုင်းသူဆက်ကံလည်းဒီတိုင်းလေးဆက်ကံလည်းဒီတိုင်းမဆက်ကလည်းဒီတိုင်း၆ဆက်ကလည်းဒီတိုင်းသူ့ကြချာဒီတိုင်းမတီးနေမှာ stay ဖြစ်နေမှာဒီသွားတဲ့တစ်ခုလုံးမှာသူ့ရဲ့ကြချာနဲ့ return ထပ်တူညီနေမှာပေါ့ဒီတစ်ချက်ပေါ့